நீர்ந்த சங்காய சௌல சில்ல2016မြတ်စွာဘုရားရဲ့တရားတွေဟာမနောတစ္ဆာ၄ပါးထိုးထွင်းသိဖို့ဆိုတာအဲ့တော့စာပေအနေနဲ့ပါတီချင်းစနစ်တန်သင်ကြားမှုနည်းစနစ်တစ်ခုမိမောင်းထိုးပြခဲ့တာပါအဲ့တော့မြတ်စွာဘုရားတကယ်တမ်းရှာဖွေတွေ့ရှိသွားတာအဲ့တော့ဒုက္ခအစ်မဲ့ဆိုပါလေတတ္တဝအားလုံးဟာဆင်းရဲဒုက္ခကိုမလို့ခြင်းညာ မလို့ခြင်းညာအတွက်ဆင်းရဲအစ်မဆင်းရဲဒုက္ခကပါလဲဆိုတာရှာဖွေတာပေါ့နော်ရှာဖွေနဲ့ဆင်းရဲအစ်မကိုသိတော်တဲ့ခါမှာဒီဆင်းရဲအစ်မဘာကြောင့်ဖြစ်တာလဲအကြောင်းရှာတာပါအကြောင်းရှာရတဲ့ဒီဆင်းရဲအစ်မဖြစ်ကြောင်းကိုဘယ်လိုပယ်ရမလဲပေါ့နော်ပယ်ပုံပယ်နည်းဒါတွေကိုရှာဖွေတွေးရှိတာတဲ့အတွက် ဆင်းရဲအစ်မနဲ့ဆင်းရဲကိုပယ်လိုက်တာပါပဲအဲ့တော့ဆင်းရဲချုပ်သွားရင်ဘာမှလုပ်တာတော့မဟုတ်ချမ်းသာတတ်တတ်ရှိတာမဟုတ်ဘူးတဲ့ဆင်းရဲချုပ်သွားတယ်နဲ့တဘာဝထဲမှာချမ်းသာဆိုတဲ့တရားရှိပြီးသားအစားထိုးသွားတာပါချမ်းသာဆိုတတ်တတ်လည်းရှိနေတာမဟုတ်ချမ်းသာလည်းတဘာဝပဲဆင်းရဲတာလည်းတဘာဝပဲတဘာဝတရားလေးတစ်ခုကိုပဲမြတ်စွာဘုရားထိုးထွင်းသိမြင်သွားတယ်အဲ့မဲ့ကျွန်တော်တို့ဉာ
ို့ဆိုင်အောင်ကိုတင်ချာနိစနစ်တင်နဲ့အမျိုးမျိုးတင်ပေးနေခြင်းဖြစ်ပါတယ်အဲ့လိုတင်ပေးနေတဲ့အခါမှာဒီတဘာဝဆိုတာဘာလဲနော်တဘာဝဆိုတာဘာလဲအဲ့တော့စာပေဝတ္တဆိုတင်ချာတာဘာဝဆိုတာအရှိတရားတဆိုတင်ချာတာအတင်ချာတဲ့အရှိတရားကြီးကဘာလဲแล้วสว่าเปียเล่นได้ที่ได้กันมาเทศชาได้สีเตียได้นักคู่เวตั้วတွေ့ยุคไหนในนิพพานဆိုတာแล้วยุคไหนซื้อได้นิพพานก็ชำนาญได้ป่ะเนาะธรรมะตะบาวาเนี่ยมาเว้ยရှိနေอ่ะเว้ยถุยทุหุดาหมอบแต่แม้จนว่าตะบาวาโหไอ้เราอิงมิตรที่จนเราไม่ทูด้วยไม่รู้ไม่ติเมียนไหนมึงเราก็กุกูๆต้องตะบาวาเทนาหมอบကိုယ်ကလူသားတတဝါတဘာဝဆိုတာတော်ရီတောင်းနေသစ်ပင်နေပေါ့နော်မြေတွေအာကာသတွေဒါတွေကိုလိမ့်လာပဲပေါ့သိပ္ပံပညာကလည်းတဘာဝကိုလိမ့်လာတယ်ဆိုဒီလိုပဲနားလေတာတဘာဝကိုတကယ်တမ်းထိုးထွင်းမမြင်သေးဘူးသိပ္ပံပညာကလည်းမြတ်စွာဘုရားကတဘာဝအလုံးကတဘာဝတတဝါတွေလည်းတဘာဝပဲအဲ့လိုမြင်သွားတာအဲ့တော့ကျွန်တော်တို့မှာသဘာဝမှာယုတ်တည်ကိုတော့သဘာဝလို့နားလည်နိုင်ပေနဲ့နာမ်ကိုလည်းသဘာဝလို့ကျွန်တော်ကမမြင်နိုင်သေးဘူးသိပ္ပံပညာမှာနာမ်ဆိုတော့ဝိညာဉ်တောင်မသိဘူးမသိတော့ဝိညာဉ်ကိုသဘာဝလို့သူမမြင်နိုင်ဘူးပေါ့နော်အဲ့တော့ပထဝီဆိုတဲ့အမာခံတစ်ခုရိုက်လို့ရှိရင်ဒီအတန်ဆိုထွက်လာတဲ့သဘာဝဒီအတ္တဘယ်နေရာမှာရှိကြတာမဟုတ်ဘူး။အဲ့တော့ဒီသဘာဝဆိုတာဘာလဲဆိုနားလည်ဖို့ခက်တယ်။အဲ့တော့ဒီအတ္တကဘယ်နေရာမှာရှိတာမဟုတ်ဘူး။အမာခံတစ်ခုရရင်ထွက်လာတာပထဝီဆိုတဲ့အမာခံတစ်ခု။ပြီးရင်လည်းချုပ်ပြတ်သွားတာပဲ။အဲ့ဒီတိုင်းပဲမျက်စိနဲ့အစင်းနဲ့ရုပ်တစ်ခုတိုက်တယ်နဲ့ဝိညာဉ်ဆိုလည်းပေါ်လာတာ။ဘယ်နေရာမှာအစရဲရှိတာမဟုတ်သဘာဝအဲဒီမှာကျွန်တော်တို့ကဒီဝိညာဉ်တွေကိုသဘာဝအတန်ကိုသဘာဝဉာဏ်နဲ့မပေါ်လွင်မထင်ရှားကျွန်တော်တို့ဉာဏ်နဲ့မှာသဘာဝတစ်ခုကိုထိုးထွင်းမမြင်နိုင်ဘူးသိချာမစဉ်းစားကြည့်လို့ဘာလို့သိချာမစဉ်းစားလဲတမာရီမရှိလို့သိချာမစဉ်းစားတာကတမာရီမရှိလို့တမာရီရှိလို့ရှိရင်အဲ့ထဲမှာတော့ဝင်စားသွားစဉ်းစားတဲ့အခါမှာဝင်စားကိုယ်မဝင်စားနိုင်ကိုယ်ဉာဏ်ကကိုယ့်ရဲ့စိတ်ကမဝင်စားနိုင်ဩော်ဒါကဒီလိုပါလားဆိုတော့ကက
ကိုယ့်ရဲ့စိတ်လေးကိုအဲ့ဒီအာယုံလေးတစ်ခုပေါ်မှာတည်ပြီးတော့သတိတံပစီမလုံးနိုင်အဲ့အာယုံနဲ့ကိုမဝင်စားနိုင်ဘာလို့လဲတမာရီအားနဲ့လွန်တယ်တမာရီကတမာရီရှိမှသူ ကျွန်တော်တို့အဲ့လိုလောက်စုပ်ယူထားနိုင်တဲ့တမာရီမျိုးမရှိဘူးပြောလိုက်လို့ရှိရင်ဒီလောက်နည်းနည်းတဲ့သိပ္ပံပညာရှင်တွေတောင်မှရှားဖွေဖို့မလိုတာလေးကိုအခုငါမနေမရှိဘူးပြောလိုက်တယ်တန်ဖိုးကလည်းအခုမဖြတ်နိုင်ဘူးဘာဖြစ်လို့မြတ်စွာဘုရားကျေးဇူးတယ်ဒါမှမဟုတ်အဲ့လောက်တန်ဖိုးရှိမှလည်းကျွန်တော်တို့မသိပါဘူး appreciate လုပ်နိုင်တဲ့ကိုယ်မှလည်းညံလည်းမရှိဘူးတန်ဖိုးဖြတ်နိုင်တဲ့ညံလည်းမရှိဘူး ဟိုဒီကွင်းရတဲ့တရားတွေကဘလောက်တန်ဖိုးရှိနေတယ်ဆိုတာလည်းမသိဘူးပေါ့နော်အမှုလည်းဘုရားကျေးဇူးမတင်တယ်လို့ပဲဘုရားကိုကျေးဇူးဆက်ရတောင်းပန်လဲအမထုတ်ကြတာပေါ့အဲ့တော့ကိုယ်ဘာတွေအားထုတ်နေလဲဆိုတော့ကိုယ်ကိုပြန်စဉ်းစားကြည့်ပေါ့အဲ့တော့ဒါကိုပဲလူတန်ဖိုးလို့ပြောနေပြောပေါ့လောကနေနဲ့လူတယောက်က အဲကြောင့်မြတ်စွာဘုရားဝါဒအနတ္တဝါဒလို့လည်းဆိုပြန်တာပဲအနတ္တဆိုတာအဲ့တော့သဘာဝတည်းမှာသူသဘောသူဆောင်ဖြစ်နေတဲ့တရားတွေဘယ်သူမှမပိုင်ဘူးဘုရုပ်္ဆာမှလည်းမဟုတ်ဘူးဒီယုတ်တည်နေနေရအလုံးသိမ့်မွေ့တယ်ဒီယုတ်တည်နေနေအစုအပေါင်းတွေဖြစ်လာတဲ့အခါမှာကျွန်တော်ကဒီယုတ်နဲ့အစုအပေါင်းတွေကိုပဲ ပုံသဏ္ဍာန်ကိုပြည့်ညက်ပြီးတော့ယောက်ျားမိန်းမငါတို့ကကလေးလူကြီးလူလတ်လူအိုးပုံသဏ္ဍာန်ပေါ်မူတည်ပြီးတော့နာမည်တွေပေးကြတယ်။ဒါလည်းညံနေမှတော့ကြထင်ရှားလာပါ။အဲဒါကလည်းမိသားစုကြတော့အမေအဖေတွေမောင်တွေအကိုတွေညီတွေအမတွေနှမတွေအိမ်တော်ကြတော့လည်းယောက်ျားတွေမိန်းမတွေပေါ့နော်။သားတွေသမီးတွေဒီလိုဖြစ်ကုန်ကြတာ။ မနော်ဒီယုတ်နယ်ဆိုတဲ့သဘာဝတရားတစ်ခုကိုထိုးရွေ့မမြင်နိုင်တာနဲ့သဘာဝတစ်ခုကိုကျွန်တော်တို့မမြင်နိုင်တော့မြင်နိုင်တော့ဘာတွေပေါ်လာဆိုကိလေသာတွေပေါ်လာတာပေါ့ဒါကစာပေလို့သွားတာပါပဲစာပေရဲ့သဘောသွားကိုပြောပြတယ်ဒါပေမဲ့အဲ့လိုသိနိုင်မှုဆိုတာကရှေးစိတ်ပြီးနောက်စိတ်မှာသတိလိုက်ဖို့ပဲ ကြောင်းတော်လည်းသမားသတိပဋ္ဌာန်အတုံးမှာမြတ်စွာဘုရားဟောကြားတော်တာပဲအဓိကကိလေသာစိတ်မှဖြစ်တယ်စိတ်မှဖြစ်တဲ့အတွက်အဲ့ဒီစိတ်မှလည်းမြတ်စွာဘုရားတမိညူတဲ့ဉာဏ်ကြီးနဲ့ဟောကြားထားခဲ့တဲ့အတွက်ဒီစိတ်မှဘာတွဲပါနေလဲဆိုစေတသိက်ဆိုတရားတစ်မျိုးတွဲပါနေ စေတသိက်အဲ့တော့ဒီစေတသိက်တွေကကောင်းတဲ့စေတသိက်တွေရှိသလိုမကောင်းတဲ့စေတသိက်တွေရှိနေရလဲသဘာဝကြီးပဲသဘာဝပဲအဲဟိုကသဘာဝတစ်ခုပဲကောင်းတဲ့စေတသိက်တွေလည်းရှိသလိုမကောင်းတဲ့စေတသိက်တွေလည်းရှိလောဘစိတ်တွေလည်းရှိသလိုအာလောဘတွေလည်းဖြစ်ကြတာပဲလောဘတို့အာလောဘ တော်သာဖြစ်လို့မေတ္တာတွေလည်းရှိကြတာပဲအကောင်းဆုံးတွေတွန်တွဲတဘာဝလောကမှာလေးပြေးလေးနေတဲ့လာလို့မုံတိုင်းနေလာတာဘုရားမှဆန်စင်နေတာတော့မဟုတ်ပါဘူးတဘာဝတဘာဝပဲကျွန်တော်တို့ကကိုယ်လိုနေတဲ့သတ်မှတ်တယ်လို့တဘာဝတစ်ခုပဲ ဥရာဣရာတွေသဘာဝတွေရေနည်းတာများတာကျတဲ့သဘာဝရေများတော့ရေကြီးတော့အဲ့တော့သဘာဝတရားတွေကောင်းဆိုးတွေတွန်တွဲနေရုပ်တွေမှာလည်းအကောင်းဆိုးတွန်တွဲနေတယ်လို့ပဲစိတ်မှာလည်းကောင်းဆိုးတွန်တွဲနေတယ်
ဒီကောင်းစွတ်တွေတော့မြတ်စွာဘုရားကသဘာဝအဲ့ဒါဒီထဲကနေပြီးတော့ဒီအကောင်းစွတ်တွေပဲလွတ်မြောက်အောင်မြတ်စွာဘုရားဟောကြားတော်တာဘုနော်အဲ့တော့ကိုယ်မှာယုံနယ်နေနေမသိခင်ပေါ့မသိခင်တော့ဒီယုံနယ်ကြီးကဘယ်လို့မှကျွန်တော်တို့မြတ်စွာဘုရားလည်းဒီယုံနယ်ကိုပေးရမယ်လို့မဟုတ်ပါဘူး แต่เป็นอยู่ได้เนี่ยนี้เนี่ยไม่ก้าวหน้าเนาะไม่ยุ่งเนี่ยเราไม่ก้าวมันเนี่ยแต่ไม่ยุ่งเนี่ยไปยังไม่หมดตุต้องชาอุ้มจริงๆด้วยตุต้องชาพี่ดอกด้วยต้องชากูเยกิเลสอะไรอย่างเลี้ยงกูตัดวารีอารมณ์ก็เลยไม่มีที่จะแก้ตัวที่เอาเพราะสู้ในหมู่ปนเนาะ อะไรต้องฉะตั้วมาဖြစ်ပါတယ်အဲ့တော့ဒီယုံနယ်ကိုမြတ်စွာဘုရားပယ်ရမယ်လို့မဟုတ်ပါဘူးပယ်ရမှာတော့กิเลสตาပဲအဲ့မဲ့ဘယ်လိုပယ်ရမလဲဆိုတော့ဒီယုံနယ်ဘာကြောင့်ဖြစ်တာလဲအဓိကကံကြောင့်ဖြစ်တာကံဘာကြောင့်ဖြစ်တာကိเลสตาကြောင့်ဒီกิเลสตาပယ်ဖို့ပဲဒီกิเลสตาပယ်ရနဲ့ကံမဖြစ်ဘူးကံမဖြစ်နောက်ဘဝနောက်ခန္ဓာမရတော့ဒီလိုအနတ္တနဲ့ตั้วมาဖြစ်ပါ သင်္သာဘုံကအကြောင်းအကျိုးနဲ့သွားပြီးတော့အကျိုးကိုမပယ်ဘဲနဲ့အကြောင်းကိုပဲပယ်ရမှာဖြစ်ပါတယ်။ဒါကအနတ္တဝါဒပါ။ဇာတိဖြစ်လာမှာတော့ကျွန်တော်တို့ဒီယုံနယ်ရယုံနယ်ရမှာတော့သရမရဏဆိုတာအိုနာသေးဆိုတာမလွတ်နိုင်ပါဘူး။အဲဒီမှာကျွန်တော်ဇာတိဖြစ်ပြီးမှာမအိုခြင်းဘူးနာခြင်းမသေးခြင်းဘူးဆိုတော့အကျိုးတရားမှာပါကိုယ်လိုတိုင်ဖြစ်ချက်လေ။ အဲ့တော့မအိုခြင်းမနာခြင်းမသေးခြင်းဇာတိမဖြစ်အောင်မဲ့လောက်ရုံနဲ့ကြိုက်ဘူးရုံနဲ့ကြီးမကောင်းဘူးဆိုရင်ဒီရုံနဲ့ကြီးကိုပယ်လို့မရတော့အဲ့မဲ့ရုံနဲ့ရအောင်ဖြစ်တဲ့ပြည်လေတာကိုပဲပယ်ရမှာဖြစ်ပါတယ်။ဒါကအနတ္တနဲ့အတ္တရဲ့စဉ်းစားပုံလေးပဲကျွန်တော်တို့ကအဲ့မဲ့ကျွန်တော်ကစဉ်းစားတဲ့အခါမှာဒီလိုအနတ္တဆိုတာကကိုယ်ဉာဏ်နဲ့မှမပေါ်လွင်ဘူး။ကိုစဉ်းစားလို့
နော်အဲ့ပရိသေအခိုင်မှာဘယ်မှယဟန္တာမဖြစ်သေးပါဘူးပရိသေရှိတဲ့ကံတစ်ခုအကျိုးပေးလိုက်ဒီကံနဲ့ဒီကံကြောင့်ဒီဘဝမှာယုံနေနေရသူနဲ့သက်ဆိုင်နေအကောင်းဆုံးအဆူဘာပါလာပြီပေါ့အဲ့တော့ဘဝတစ်ခုရောက်မှ9နှစ်တန်းအစားပြီးယဟန္တာဖြစ်နေတဲ့ကြီးစီစီပေါ့အရတမကြိုင်တော့ကိလေသာတွေပယ်လိုက်တဲ့အတွက်အကျိုးမပေးသေးရတဲ့ကံကိလေသာတွေလည်းကုန်မရှိတော့ပါဘူးဒါပေမဲ့ဒီဘဝကပရိသေရောက်ဖြစ်တဲ့ကံကအကျိုးပေးမဲ့ကိလေသာကြောင့်ကံကအကျိုးပေးမဲ့ဟာတွေတော့ရှိခဲ့တယ်။ဒါကြောင့်မလို့ဒီဘဝမှာယန္တာဖြစ်လေဝိပါကဝိတ္တိခံရတာ။မြတ်စွာဘုရားလည်းခံခဲ့ရတာ။ဘာလို့ပရိသေအခိုင်မှာပါသွားတာ။ဇာတိဖြစ်တဲ့ဇရာမရဏဒါတွေကရှောင်လို့မရပါဘူး။ဒါပေမဲ့ကြံတဲ့အကျိုးပေးခွင့်ရမယ့်ဟာတွေကိလေသာကုန်တဲ့အတွက်ပေါ့နော်။ဒီဘဝမှာတော့ဘာမှလည်းအကျိုးကံတွေမဖြစ်တော့ပါဘူးတော့ဘဝအတွက်ဒီလိုအကြောင်းအကျိုးကိုစဉ်းစားတဲ့အခါမှာဒီအနတ္တရှိတော်မှာနေပြီးတော့စဉ်းစားရမှာဖြစ်ပါကျွန်တော်တို့လုပ်တဲ့အခါမှာပါပဲစဉ်းစားကျွန်တော်တို့မှာဘူးအကျိုးတရားကြမှာချက်ချင်းထထလှုပ်ခြင်းလာလောကမှာဆိုရင် planning မရှိဘူးပေါ့စဉ်းစားမှသာစဉ်းစားလည်းရဟုတ်လောကကောင်းမှာဝင်လေးနေကြတာအဲ့ဒါကတရားနေလို့ပြီဘာလို့ဝင်လေးနေမှန်းလည်းမသိဖြစ်လာမဝုန်းနိုင်နိုင်ထားလို့ဖြစ်နေအဲ့လိုမျိုးစိတ်ထဲကြိုက်ဟိတ်ကိုမကြိုက်ဘူးမကြိုက်ဘူးဆိုရင်ဗုဒ္ဓဘာသာမြတ်စွာဘုရားသင်ကြားထားတာအဲ့လိုအကျိုးပေါ်မှာလောက်တူကိုသင်ကြားထားတာမှမဟုတ်ပဲနဲ့အကြောင်းကိုပြုပြင်ဖို့ပဲသင်ကြားခဲ့တာဩသင်ကြားထားပြီနဲ့လူတွေကသင်ကြားထားတဲ့ဟာလေးတောင်မှဉာဏ်ထဲမှာမပေါ်လွင်ကြဘူးအကြောင်းတရားကိုကောင်းအောင်ဖြည့်စေရကြောင်တရားကောင်းအောင်ဖြည့်စင်ကြိုးတရားပူနေစရာမလိုဘူးလူတွေဘာလို့ပူနေရတာလဲဆိုတော့အကြောင်းကောင်းအောင်လုပ်မထားလို့ပေါ့လူတွေကိုကြည့်နေပြန်ခန့်တာပူနာပဲအများကြီးအပြုတ်လို့လေသူကဒီအကျိုးပေါ်ကြမှာစိုးရိမ်နေကြတာလိုက်ပြီးတော့
အကြောင်းကောင်းအောင်လုပ်တာပေါ့ဗျာဆရာပြကြည့်လောက်သင်ကြားထားတာပဲကျွန်တော်တို့ကဒါကြောင့်မလို့စဉ်းစားတဲ့အခါမှာမစက်တရားပြောနေပြီနဲ့လေကိုညင်နဲ့မှာပေါ်လွင်ထင်ရှားနေတယ်အဲ့တော့ရုပ်တည်နေတဲ့အကြောင်းနေအကျိုးတွေဆိုတော့ဒီအနတ္တရှုတော်ကနေပြီးကျွန်တော်နှလုံးမသွင်းနိုင်ကြဘူးเนาะနှလုံးသွင်းမှုအားနေနေတယ်ဘယ်ကြောင့်ကျင့်ညင်နဲ့မှာပေါ်လွင်မနေဘူးအဲ့တော့တကယ်တော့ဘာလုပ်တယ်ဆိ
ဒါပဲဘာလို့လို့ဒါပဲနှလုံးသွင်းနေရနှလုံးပါများလာလို့ရှိဒီယုံတဲ့နေရတဖြည်းဖြည်းဉာဏ်ထဲမှာပေါ်လွင်ထင်ရှားလာတာပဲယုံတယ်ဆိုတာကတော့နှလုံးသွင်းမှာများမှာပေါ်လွင်ထင်ရှားလာအဲ့တော့နှလုံးသွင်းမှာများဖို့ဆိုတာတမာရီလို့တယ်ကိုယ်စိတ်ကတည်ငြိမ်မှုလို့တယ်တည်ငြိမ်မှုလို့တလို့ဒီသတိနဲ့ယုံတဲ့နေကိုအောင့်မေ့တတ်တဲ့လေ့ကျင့်နဲ့လှုပ်ထားမှာအမှန်စိတ်ကတော့တည်ငြိမ်ပြီးတော့သတိကယုံတဲ့နေကိုအောင့်မေ့တတ်တဲ့အလေးကျင့်လုပ်မထိုင်လေယုံတဲ့နေကိုနှလုံးသွင်းရတာတတော်ခက်တယ်မပေါ်လွင်မိမိနှစ်သက်ရမိမိပေါ်လွင်တာတွေကိုနှလုံးသွင်းတတ်အောင်အများနဲ့လေ့ကျင့်ထားမှာဖြစ်ပါတယ်ဒါဟုတ်ပဲမိမိရဲ့ပင်တိုင်းကမ္မထန်ခေါ်ပေါ့နော်ခေါ်ကျင်တာခေါ်ပေါ့နံပါတ်ရတာဒါပေမဲ့ဒီယုံတဲ့နေကိုကိုဉဏ်နဲ့မှပေါ်လွင်ထင်ရှားနေဖို့ကိုကတခုတခုကိုပိုင်ပိုင်နိုင်နိုင်သိသိထားဖို့လိုတယ်ကိုဉ္ဉေနဲ့မှာနှလုံးသွင်းလိုက်တဲ့နဲ့ယုံတယ်ဆိုတဲ့လေးကိုငါဘာနှလုံးသွင်းပေါ်လွင်ထင်ရှားလဲဆိုတာလေးကိုကိုကလှုပ်ထမ်းမှာဖြစ်ပါတယ်။အဲ့ဒီလိုလှုပ်ထမ်းမှာကိုသတိရလိုက်တဲ့အချိန်လေးမှာအဲ့ဒီလိုနှလုံးသွင်းလိုက်ရင်ယုံတယ်ယုံတယ်ဆိုပေါ်ပေါ်လာမှာကိုထဲမှာအဲ့လိုပေါ်ပေါ်လာရင်းနဲ့ပဲဒီယုံတယ်နေကိုကိုဉ္ဉေနဲ့မှာတဖြည်းဖြည်းထင်ရှားလာမှာဖြစ်ပါတယ်။ထင်ရှားလာအောင်မှာဖြစ်သေးတယ်။နှလုံးသွင်းတဲ့တောင်မှမထင်ရှားသေးဘူး။ဟုတ်တယ်နှလုံးသွင်းလိုက်တယ်ဘယ်လိုယုံနယ်ဆိုရဲ့ပေါ်လွင်တင်ရှားလာအစင်းစင်သွားလာပါကျွန်တော်တို့ကတရားအထုတ်တယ်ဆိုတာတရားလေးထိုင်ဝင်လေးထွက်လေလေးမှဖောင်းတဲ့ပိန်တယ်လေးမှဒါသမထလုပ်နေမှာဒါနဲ့လုံးဝမှဖြစ်ပါတယ်ကိုယ့်ရဲ့သမာဓိအတိုင်းအတာတစ်ခုရှိဖို့ပါဒါပေမဲ့လည်းအဲ့လောက်နဲ့မပြီးဘူးဆိုတာကကျွန်တော်ကသိထားမှာဖြစ်ပါတယ်ယုံနယ်ထိသွားမှာယုံနယ်ရောက်သွားရင်တော့ဒီယုံနယ်နေရာဘယ်ချိန်မှာပေါ်တယ်ဘယ်ချိန်မှာချုပ်ပြောက်တယ်ဆိုတာကတော့မြင်လာတော့မှာပဲဖြစ်တိုင်းချုပ်ပြောက်နေတဲ့သဘောတွေနဲ့ညံတဲ့မှာထင်ရှားပေါ်လွင်လာမှာပဲအဲ့တော့မှကျွန်တော်ကယုံနယ်နေကိုပုဂ္ဂိုလ်တ attva ပြုတယ်ယုံနယ်နေကိုယုတ်တေကိုသိပင်ပြုတယ်ယုတ်တေကိုကားလုတ်တယ်ဘောယုတ်တေကိုအစာအုပ်လုတ်တယ်ညံတဲ့မှာပေါ်လာလိမ့်မယ်ဒါကိုပဲလေဒီဆရာတော်ဖေးရမင်းကယုံနယ်နေကိုအယောင်တွေကိုပုဂ္ဂိုလ်တ attva ပြုတယ်အတ္တပြုတယ်ယုံနယ်ကိုပုဂ္ဂိုလ်တ attva ပြုတယ်ဒီလိုရေးတာကျွန်တော်တို့ကလေဆရာတော်ဘုရားရဲ့သာအေးသားကိုမြင့်တယ်။ယုံနယ်ကိုပုဂ္ဂိုလ်တ attva ပြုတယ်။အယောင်ကိုပုဂ္ဂိုလ်တ attva ပြုတယ်။အယောင်ကိုယောက်ျားမိန်းမပြုတယ်။ဒီလိုရေးတာ။အတန်ကိုယောက်ျားမိန်းမလို့ကြားလိုက်အတန်ကိုယောက်ျားမိန်းမအတန်ကမှဖြစ်သွားယောက်ျားမိန်းမဖြစ်သွားတာ။ဒါကိုပဲမျက်လက်လို့ပြောခြင်းပြောပေါ့။ဝိညာဉ်မျက်လက်နဲ့တွေ့ရတယ်။ကျွန်တော်တို့ဝိညာဉ်သိလိုက်တဲ့အခါယောက်ကြားလိုက်တဲ့အတန်ကမှဖြစ်သွားယောက်ျားမိန်းမဖြစ်နေတယ်။ကိုကြားရတော့တန်ပဲဒါပေမဲ့ကိုစိတ်ထဲကဘာဖြစ်သွားစိတ်ကဘလို့သိသွားယောက်ျားမိန်းမအနေနဲ့သိသွားတယ်အတန်ကိုယောက်ျားမိန်းမပြုလိုက်တာစိတ်ကမျက်လက်နဲ့တူစိတ်ကကျွန်တော်တို့ကိုလှည့်စားပြက်ဒါလေးအစားပေးလို့ပြောသွားတာအမှန်တော့ရှေးစိတ်ပြီးနောက်စိတ်မှသတိကပ်ဖို့ပဲလိုတာပဲကြားတာအတန်ကြားတယ်ဆိုရဲသောတဝဉ္ဇဉ်ကြားတဲ့သောတဝဉ္ဇဉ်ဘာပဲသိအတန်ပဲသိတယ်ဒါမှမဟုတ်ကြားတာအတန်ဒီစကလုံးတွေကဝေဖန်စစ်စစ်ရကြားညာတန်ပဲမြင်ရအစင်းပဲမြင်တာမြင်တယ်ဆိုတဲ့ဟိုကသက္ကုဝဉ္ဇဉ်ပေါ်တယ်သက္ကုဝဉ္ဇဉ်အစင်းရတွေ့ဘာမှမသိဘူးဒါမှမြင်ရအစင်းကျွန်တော်တို့ကနော်အဲ့တော့ကိုသိရင်ဝဉ္ဇဉ်ပေါ်မှသိတာလေဒါလည်းအဲ့ဝဉ္ဇဉ်ပေါ်မှပဲရှေးဝဉ္ဇဉ်ပေါ်တာတော့ဟိုကနောက်ကမနှောရပဲသတိနဲ့စင်ကျင်ရတာမျက်စိကဝิญဉ်ပေါ်သွားမှနောက်ကမနှောကသတိနဲ့ဩအစင်းမြင်သွားတာပါလားဒါပဲလေနားကကြားပြီးမှကြားသိပြောက်မှဩနောက်ကမနှောကဩအတန်ကြားသွားတာပါလားအတန်ရုပ်နဲ့ပဲပေါ်ပေါ်သွားတာပါအတန်ကရုပ်ကြားတာနဲ့ပေါ့နော်အမှန်တော့သိတော့မခက်ပါဘူးကိုကလေးချင်နေတယ်အဲ့လိုလေးနှလုံးသွင်းတာလေကကိုယ့်အတွက်ကပေါ်တာလားနှလုံးမသွင်းနေတာလား
Alam mahu mana dia dia mahu sistem yang ada di jenah nalar mesti juga, no? Mana cikgu kan, no? Sesuai bi, no? Saya mahu dari lagi, yo. Tiup nengu, ben nalar tu ni ada. Nalar tu ini dia guna ni, mahu baca nula mian, usulah dia. Nada tu boleh, ni ni mahu polu tension. Ini jenah tension lah mahu apa? Ada dia guna ni, kalau nalar tu ni, dia guna ni nanti dia jauh di, kaya guna ni dia jauh di. Kalau bayang pura ini, mana jodoh tuan atau orang tu ada. Tapi lewat ni pada dah ini kunya ni mah polen lama kebal. Kalau dia sudah tuhi dah mau bau, tiung dah nego we. Sisi binau si Madrika, biar nolong tuan ni aja kebal. Nolong tuan tuan ni tiung dah ni ya. Tengah siapa malu, biasa biar turun ni ne, turun ti zizin ne bana. Dukhase dukha mahu jenurun ti lah mah, siapa? Kalau yang nani ya dukhase dukha mahu ti lah lekam mah, di yang nani bajang je dah le surau. Kili dah tenawa jenurun mah, kili dah umian lah mah, kili dah le lomian nengi le kili dah tengmu dah. Oh, tanya wanita terpuai, tempat puai dia kili dah ni, tapi jenurun mah kili dah ini tetan dia alam tetalam biola ja. Kili dah mengu madu, kili dah nani ya lah, tapi biola boh no. Kili tak kena biar, biar ni sudah. Belum emelah, pihak suami ayah nak rumah ber. Dari kili tak kena biar biar lah. Kau dong jadi tinggi, nama luar belum lalu tinggi baru. Kili tak nak biar lah ber. Puan mah, kau dong tenar, dah ber jenar ni. Kili tak nak kena biar biar ber jadi ngarai aja. Jiri aja, kau mau tinggal itu lupa ni jenar rumah. No, ayam lo. Di jauhnya dekat mandi nelayan kah, di jauhnya si cang kili tahu, si mila mama. Oh, di kili tahu ini dunia kejara. Di kili tahu ayam macam lo senyir di dunia ni lah. Di jauhnya senyir ya. Kunya ni malah polu mama. Ayam di kili tahu, peha mama lah suap. Di kili tahu, kepehu. Sika juza mama cepat. Kili tahu penai juza mama. Aduh, di sana, duka sini, gulai kuat di sana tu. Yang ni, mama boleh mati di sana. Boleh mati di sana. Kili dana, berpuasa, piatan ni, biar piatan jahara. Aduh, malah, ni le biar, le mupa, biar esok. Kena tu juga, biar senang je, biar. Lagi mah, ya sebab biar. Di sana, minum kuah, kui, mayu kaitan itu, mayu. Mereka kata, tak nenek, tapi eh alih nenek kuri malah pioni dah. Eh, minum aja lah, tu kahwinah, pioni dah. Tapi tu kahwinah nenek, eh, setan pioni. Alih bapa masih, tapi dalih nenek, jenar rumah pioni ya. Tapi kunya nenek, buat itu sura, tu kahwinah nenek, jadi tu kahwinah alih nenek, buat mah, pioni ya, no, pioni ya, itu. Apa tu lelak? Kau awal dah kena ubah dah siapa? Dalih soal lah, dalih ni biar. Kau tu ada lupa setan tu ajar lah. Tapi kau ni ni mah polu ni yang kau mencuzam. Apa itu kau yang amat tu? Mereka macam ni ni lah, mahu mati ni ni lah, mahu lupa. No kau amat tu dah. Ya so apa yang tahu jadi ni ni ni. Tak tahu hari alam itu di sini lalu di sini juga baru di sana lalu ni nak kami. Di tiga ini ada di hari ini ada tapi lalu di sini nak amnya sebab dia jual ke dalam mana. Hanya di tapi lalu di ane kili dah dorang mah biar mui. Mui dah le tu kili dah le biar bano. Tapi sabi lalu biar. Begini dia sesi bina sesi mandiri lain lalu je dah sesi ni mana. Kalau macam tu lah. มาทุเรียนเขาเปล่าปานล้นออกมาเมียนายน้าว่าสานลูกเราทุเรียนสมุทรีลูกเราสมุทรีเนี่ยเต็นซ์เราเบียร์แล้วมั้งทุเรียนทุเรียนสมัติว่าจ้ามาเนี่ยแต่ก้อนเนี่ยเต็นซ์ปานล้นออกมาเมียนายเมียมุติเขตสนบ้านทุเรียนสนบ้านเป็นปานล้นอะไรสนบ้านเป็นปานล้นอะไรเป็นเมียนายกูว่าเชื่อเสวินเอาเสียสุดทุเรียนเขาเปล่าปานล้นเนี่ยเนาะ วิจารุเขาคือตาฟ้าคิดดีตาตมารีเนี่ยคิดดีตาทูเร่บอ
ကိလေသာတွေနဲ့တော့ထူးနေကြတယ်။အော်ပျော်ပန်းနေကြတယ်ဒါကိလေသာထူးတာ။ကိလေသာထူးတာကိလေသာထူတာတော့တမာရိနဲ့ပန်းအောင်လုပ်။အဝိဇ္ဇာကြပန်းလုံး။အဝိဇ္ဇာကိုခောက်ကူအမြင်နိုင်နေစိတ်စိတ်နှောင့်စိတ်ကိုအဲ့တော့အဝိဇ္ဇာကတော့သတိနဲ့ဖောက်တယ်နော်။ဟောက်ခွဲဖြက်စီးတာအဝိဇ္ဇာဆိုရက်။ဒါကြောင့်မလို့ တရားတွေကအလွန်သိမ့်ဝင့်နေတယ်မြတ်စွာဘုရားတာဝန်ယူတဲ့ဉာဏ်ကြောင့်မသိခွင့်ရတယ်။သိခွင့်ရတဲ့အခါမှာဒီရှိစိတ်နောက်စိတ်လေးမှာသတိလိုက်တာကျွန်တော်တို့အတွက်အများကြီးအထောက်ပံ့ကောင်းတယ်အများကြီးရတယ်မြတ်စွာဘုရားမှာသတိပဋ္ဌာန်တတ်တယ်တော့ဒေသနာတော်ကြီးကအလွန်ကျေးဇူးများပါ။ဒါကြောင့်မလို့ဒီရုပ်နဲ့အကြောင်းအကျိုးတွေကိုဉာဏ်နဲ့မှပေါ်လွင်သင်ရှားနေအောင်သွားရင်လည်းနေထိုင်ဖို့တော့မိမိ
ဒီမိအချင်းရသမျှတမာတိဘက်ကလည်းတိထောင်သတိပေါ့နော်တမာတိရှင်ကိလေသာပါပါတယ်သတိရှင်အဝိဇ္ဇာပါလာမှာပေါ့အဲ့တော့အဓိကကတော့အဝိဇ္ဇာနဲ့တဏှာပဲအဲ့တော့အဝိဇ္ဇာနဲ့တဏှာမူလနှစ်ပြားပဲအဲ့တော့ဒီအဝိဇ္ဇာနဲ့တဏှာကိုဘာနဲ့ပဲပယ်ကြမယ်ဆိုတဏှာကိုတမာတိနဲ့ခွာထားပေါ့အဝိဇ္ဇာကိုသတိနဲ့ပယ်ထားပေါ့နော်အဲ့တော့ရှေးစိတ်ပြီးနောက်စိတ်မှာသတိလိုက်နိုင်တဲ့အခါ
ဒီတော့ဒီမှာတော့ရှေးစိတ်ပြီးနောက်စိတ်သာသတိလိုက်ကိုလိုရင်းမယ်တကယ်လက်တွေ့လို့များစေပါနော်အဲကြောင့်မလို့ရှေးစိတ်ပြီးနောက်စိတ်သတိလိုက်နဲ့အောင်လူကျန်တဲ့အချိန်မှဝင်လေထွက်လေမှာသတိဝိရိယတမာရီတည်ထောင်ကြမယ်